Hi baby family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်းလေးပါခင်ဗျာဒီနေ့စက်တင်ဘာလ4ရက်နေ့မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်းဆောင်များကသူတို့ချိငရဲမတော်ပဲပြည်သူကဘာငရဲအထိခေါ်ရန်လှုပ်ဆောင်၍စစ်တပ်၏စင်ကျင်တုံတရားမဲ့လောက်ရတိုင်းကိုဖြိုဖျက်ရန် NUG ယာယီတမရကညွှန်ကြားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့အခုချိန်မှာတည်တိုင်းပဲဒီမအားလာကပါနော်ပြည်သူတွေပါဆွဲထည့်ပြီးမှာပါနော်တီရင်းကိုပို့နေတယ်ဆိုတာတွေ့ရမှာနော်အဲ့တော့သူကလည်းသူတို့ငရဲမသွားပဲနဲ့နော်တေသွင်းကိုမသွားချင်တာမဟုတ်ပဲနဲ့ပြည်သူတွေပါဗောနော်မရမကဆွဲခေါ်နေတာတွေ့ရပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့အခုရတလက်တလုံးမှာပြက်နက်နေတယ်ဗောနော်ဒီခရီးရန်ဘာသာရေးဆရာတယောက်ကိုဖမ်းဆီးရေးယူလိုက်ပြီဆိုတဲ့သတင်းဗောနော်ကြော်စိုးပြောတာချက်နှားတော့ကြည့်အောင်နော်ဘာသာရေးအစိုးရဗောနော်ဘာသာရေးအစိုးရဘာသာရေးအစိုးရပြီးတော့ဟောပြောတဲ့ဒီရွှေကောင်းလုံးဆိုသူဗောစိုင်းရေးဗောအဲ့တို့တော့ဒီတောင်ရှိတဲ့သူတွေကဒီခေါ်ယူမြေမြန်းနေတယ်လို့သိရတယ်ကောင်းမြင်ရတော့ဗျာအဲ့ဒါအချင်းတွေရှိတယ်သူ့ကိုဒီထိန်းသိမ်းထားတဲ့နေရာကသူထိန်းသိမ်းခဲ့တဲ့နေရာကကျွန်တော်တို့ဒီဆက်မိတဲ့တာချီလေးမျိုးမှာသူ့ကိုဒါခေါ်ယူစစ်ဆေးရလို့သိရတယ်သူ့ကိုခေါ်ယူစစ်ဆေးရပါဗျာဒါသူ့တွေ့ရှိတဲ့နေရာကစက်တင်ဘာလနေ့ရက်နေ့ထိုင်းမြန်မာတာချီလေးမျိုးထိုင်းမြန်မာချစ်ကြည်တရအမှတ်1အနီးမှာသူ့ကိုဒါခေါ်ထိန်းသိမ်းလိုက်တာပေါ့အဲ့တော့အချင်းတွေကအဲ့လိုရှိတယ်တော်တော်ဒီတစ်တော်မှာဒီဘာလိုင်းနဲ့ပတ်သက်ပြီးတော့အစိုးရမှုတွေမကြာခဏဆိုလို့သူပြောဆိုမှုတွေတွေ့ရတယ်။အတူကပြီးခဲ့တဲ့ဒီ2012ခုနှစ်ကာလမှာဆိုရင်လည်းပဲဒီဝနာကကချင်းရှမ်းအဲ့ဒီတားမှာသူလှုပ်ရှားရဲသွားရောက်ပြီးတော့ဒီဘာသာရေးကိစ္စအဲ့သူဟောပြောရတယ်ဗော။အဲ့မှာဆိုရင်လည်းပဲကျွန်တော်တို့အဲ့ဒီတားမှာရှိတဲ့ဒီဘာသာရေးအသင်းဖွဲ့နဲ့ပြဿနာကြီးတက်ပြီးတော့ငါဒီဘက်ကိုပြန်အောင်လာတယ်လို့သိရတယ်။ဒေါက်တာကြီးလေးဘက်ကိုပြန်အောင်လာတယ်ဗော။ဘာလိုက်နေဆိုင်တဲ့ကိစ္စဆိုတော့ကျွန်တော်လည်းတလောက်ပဲပြောချင်ပါတယ်။အများကြီးတော့ကျွန်တော်ပြောချင်ပါအောင်။အဲ့တော့သူ့တော့ဒီသက်ဆိုင်ရနေပြီးတော့ခေါ်ယူပြီးတော့ခေါ်ထိန်းသိမ်းလိုက်ပါဗျာ။စကားပြောနေကြတယ်ပေါ့။အော်သူပြောခဲ့တဲ့ file မှာတော်တော်လေးကိုဒီဝေဖန်မှုတွေညားခဲ့တာကဒီသူ့ရဲ့ TikTok မှာလည်းရှိပါတယ်။တဘာဝနဲ့တဘာဝအလွန်ဆိုတော့ဒီ TikTok ကောင်းစင်းနဲ့သူတင်ထားတာတွေ့ရတယ်။အဲ့ဒီကောင်းစင်းနဲ့ပေါ့ဗျာ။ TikTok file မှာကောင်းစင်းနဲ့တင်ထားတွေ့ရတယ်။တဘာဝနဲ့တဘာဝအလွန်ပေါ့။အဲ့ဒီမှာတော့ကျွန်တော်တို့ဒီဝေဖန်စရာတွေထောက်ပြဆွေးနွေးစရာတွေကဲဒါကတော့เนาะဘာသာရေးနဲ့ပတ်သက်ပြီးတော့ပြောင်းစုံရေးယူခံရတဲ့ဘာသာရေးဆရာတယောက်ဖြစ်ပါတယ်เนาะအဲ့တော့မှားတာမှန်တာကိုပြောလို့တော့မဟုတ်ဘဲနဲ့ဘာသာရေးနဲ့စပြီးတော့သူတို့စပြီးမှဖန်ဆီးတဲ့ဟာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်မနေရပါเนาะနန်းတွင်ထဲကိုရှော့တိုင်းထုံကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပျောက်နေတာကြာပြီဖြစ်တဲ့ကျောင်းမင်းကဘယ်လိုထွက်ပြောလာလဲဆိုတာကျွန်တော်တစ်ချက်တော့ကြည့်ကြည့်အောင်เนาะအရှုဖြစ်ပါပြီလူရဲတော်များတိပြီးသွားပြီမန်းတွင်ရှော့တိုင်းတော်ပြစ်လာအာပြစ်တဲ့ဖွဲ့လည်းသူတို့ဘဲဖွဲ့ဘဲဖွဲ့လည်းဘဲဖွဲ့ပေါ့သူတို့ပြစ်တဲ့ဖွဲ့လည်းသူတို့ကြီးညာပြီးသွားပြီမန္တလေးကိုပြစ်တယ်ဆိုတော့ကြောင့်တိလို့ဘသူတွေဘလောက်ပါဖြစ်တယ်ဘလူတွေကတော့ဒါသတင်းတွေမှာ website တွေမှာတက်ပြီးနေမှုလို့ကျွန်တော်အသေးစိတ်မပြောချင်တော့ပါဘူးဆိုတော့ပြစ်ခတ်မှုဖြစ်တယ်သူတို့ရွေချက်ကတော့မန္တလေးနန်းတွင်းထဲမှာရှိတဲ့တပ်ကိုပြစ်တယ်လို့သူတို့ပြောတယ်ဒါပေမဲ့ short ride တို့မြည်ဒီမှာဘာမှမပါဘူးသူ့မှာဟိုဘာလို့ GPS နဲ့လည်းမပါဘူးဟိုဘယ်အောင်မှဟိုခြေအားခံလိုက်တဲ့စနစ်တွေလည်းဘာမှမပါဘူးချွဲ့တုံးဆိုတဲ့မျိုးကဘာနဲ့သွားတယ်လဲဆိုတော့ဟိုခွေးမီးလိုပဲခွေးမီးများလိုပဲကြောင်တော့တစ်ပိုက်ဟိုကြောင်ဟိုဘာလဲခေါ်တော့ဘာခေါ်လဲကြောင်မီးများလိုပဲလှိလှိလှိဖြစ်တယ်ဒီလိုဖြစ်နေဟိုဘတော့မှ तू ကမငြိဘူးဘယ်နေရာကိုသွားမယ်ဆိုတာမသိနိုင်ဘူးရှူးကြီးကနေထွက်လာသွားတာ तू ပြစ်မဲ့နေရာကိုရောက်မလားမရောက်လားဆိုတာမသိနိုင်ပြီးဘယ်နေရာကိုကြာပြီးတော့ဘသူ့ကိုထိမလဲဆိုတာလည်းမသိနိုင်ပြီးတော့လိပ်စာမပါဘူးအဲ့တော့ပြစ်ခတ်တဲ့ဗီဒီယိုဖိုင်တင်တာကိုကျွန်တော်ကြည့်လိုက်တယ်။ရွှေရွှေရွှေနဲ့တက်သွားတာတွေပဲကျွန်တော်မြင်ရတယ်။ဘယ်နေရာကြီးကြလို့ဘသူတွေထိမလဲဆိုတော့ဘလို့မှမသိနိုင်။အဲ့တော့ဒါပေမဲ့သူတို့ရှော့ရဲတုံးကတော့တုံးရဲ့စနစ်ကတော့ဟုတ်ဟုတ်လိမ့်မယ်ပေါ့နော်။ဒါပေမဲ့ပြစ်ခတ်တဲ့လူတွေကအလကားလျှောက်ပြင်နေတာဟုတ်လိမ့်နော်။သူတို့မှတင်တာနေတက်ပြီးသား။နော်ဘယ်ဟာဘလို့ပြင်ဘလို့ထိမလဲဆိုတော့သူတို့အားလုံးသိပြီးသားလေနော်။အဲ့တော့အမြောက်တစ်ခုကိုပြစ်တယ်လို့ပေါ့။သူတို့ချိန်နီးတွေပြစ်နီးတွေသူတို့ရှိပြီးသားလေနော်။တော့တော့သိတယ်။သူတို့ကတော့သိတယ်ဗျ။သူတို့ပြစ်ပြီးရင်သူတို့သိတယ်။ဘလို့သိလဲဆိုတော့ဒူးချုပ်ဦးစိုးဝင်ကမန္တလေးကိုရောက်နေတယ်နန်းတွင်းထဲကိုရောက်နေတယ်အဲ့ဒါရောက်နေတယ်ဒူးချုပ်စိုးဝင်ရဲ့ PSO ဘုံမူကြီးပါတည်သွားတယ်တဲ့ကျွန်တော်တော့ဟိုပို့ရင်လည်းပြောတာပါကျွန်တော်တော့ခုချိန်ထိကဘာပေါ်မှာလည်းမကြားဘူးသေးဘူးရှော့လိုက်တုံးမှာစင်ဆာစနစ်ပါတယ်ဆိုတော့တစ်ခါမှကဘာပေါ်မှာမကြားဘူးသေးဘူးရှော့လိုက်တုံးမှာပြစ်လိုက်တဲ့အခါကိုဘယ်နှယောက်တည်သွားလဲဆိုတော့ရေးတွက်ပေးတဲ့ counting လုပ်တဲ့ဟို software ထည့်ပေးလိုက်တယ်လို့ကျွန်တော်ကဘာပေါ်မှာရှိတဲ့အဲ့ဒီရှော့လိုက်တုံးဘယ်ရှော့လိုက်တုံးမှာမပါသေးဘူးကျွန်တော်တုံးနေနေကြလဲအသေးတုံးတော့နော်ဗောနည်းဖေးသီးတွေရှိလို့သတင်းအတိအကျရလို့ဒီလောက်ပြစ်နေတာဗောနော်အဲ့တော့ဖေးသီးကပြောတာဗောရှော့လိုက်တော့ပြောစရာလားသူတို့ရှိမှရှိနေတော့ကျွန်တော်မသိဘူးအဲ့လိုကြီးဗျတကယ်ကိုရှော့လိုက်တော့ရောက်ချင်နေရောက်တာပြီးတော့မန္တလေးနန်းတွင်းတွေကတုံးရမယ်နေမှာမဟုတ်ဘူးအတော်တုံးတာနော်ဒီတယောက်တော့
အဲစစ်တပ်ကစခန်းရှိတဲ့နေရာကိုကြာသလားဆိုတော့မကြဘူးလေမကြလို့အရသာပြည်သူနေရာကိုကြာလို့အရသာပြည်သူအိမ်တွေပျက်စီးကုန်ပြီလေဒါမန္တလေးကမြို့ကန်တွေအကုန်လုံးသိတယ်မန္တလေးမြို့ကန်တွေအကုန်လုံးသိကြတယ်တစ်မြို့လုံးသိတယ်အခုဒါဒီကိစ္စကကျွန်တော်တို့ရှင်းမဲ့တို့တိုက်သူတို့လိန်တစ်မြို့လုံးကသိနေပြီတိုက်သူတို့လိန်တစ်မြို့လုံးကသိတယ်ဘလို့သိလဲဆိုတော့ဟာမန္တလေးနန်းတွင်းနဲ့လည်းမကြဘူးဘေးကရက်ကွက်ကအိမ်တွေပဲကြာညာမဆုံးမကြည့်ရပါဘူးเนาะဆိုတော့ကျွန်တော်အဲ့ဒါတခါကြာရင်ဒီတိုင်းပြည်မှာတော်တော်တချို့ကိစ္စကြီးရှင်းရခဲ့တယ်အခုပြစ်ချက်ကြီးမှန်းချက်ကတော့မန္တလေးနန်းတွင်းတဲကိုသူတို့ပြစ်ခတ်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုဝါရားဖြန့်နိုင်တယ်လူတွေကြားထဲမှာသတင်းဒီသတင်းပြန်သွားစီတယ်ပြီးရင်ဘုံမူကြီးတွေဘယ်နှယောက်သေးကုန်ပြီဘိုးတွေဘယ်နှယောက်သေးကုန်ပြီဆိုတဲ့သတင်းသူတို့ဥအောင်ဝါရားဖြန့်ထားနိုင်တယ်ပြရတဲ့အခါဝါရားဖြန့်တယ်အဲ့ဝါရားဆိုအစ်တန်းရှိသောအနီးများကိုဒီညမှာမဆုံးမကြည့်ရပါဘူးเนาะဆိုတော့ကျွန်တော်အဲ့ဒါတခါကြာရင်ဒီတိုင်းပြည်မှာတော်တော်တချို့ကိစ္စကြီးရှင်းရခဲ့တယ်အခုမန္တလေးနန်းတွင်းကိစ္စမျိုးဆိုရင်ဒါပြန့်နှံ့သွားတဲ့အခါဘလို့ပဲပြောကျွန်တော်မသိဘူးမန္တလေးကတော့ငိုတွေကလုံလုံလေးပေါ့ရော်စေပဲမန္တလေးကဘလောက်ပေါ့ရော်လဲမင်းမန္တလေးမှာဟိုင်းကန်တွေပွက်လို့ရရအောင်ရှိတယ်ဘသူမှဝန်ပန်းအောင်ဆက်လဲမစေဘူးမန္တလေးမှာရှိတဲ့14 16နဲ့မင်းကလေးတွေပြည့်စည်တယ်တကုတ်သားသမီးမဟုတ်တော့လားမသိပြစ်ထားကြတယ်ဟာအများကြီးပဲခင်ဗျားတို့မန္တလေးကိစ္စကြီးတော်တော်ဆိုးတယ်เนาะအဲ့တော့ဒါတွေကပြင်ဆင်ရမယ့်ကိစ္စတွေပေါ့ဗျာเนาะဒါတွေကပြောတော့ပေါ့เนาะအဲ့တော့ရှော့ရိုက်တိုးကိစ္စသည်ဒါအလတ်လုပ်ပြီးလိုက်တာပဲဘာပြောမန္တလေးလုံချုံရေးကိုတင်းကျပ်ဖို့လုပ်ပြီးဆိုတော့အလတ်လုပ်ပြီးလိုက်တာပါပဲเนาะဒီလိုတော့ပြောချင်တယ်နော်အဲ့တော့နောက်တစ်ခုကတော့မြောက်ပိုင်းသုံးဘွဲ့ကိုအချက်ပြအုပ်စုဖြစ်နေတပ်ဘရောကညာလိုက်တဲ့ကိစ္စတကယ်တော့အေးဆိုရင်အချက်ပြအုပ်စုတွေပြန်ရုပ်သိမ်းပေးပြီးသွားပြီပြီးမှအခုပြန်ကညာရတာ TNL MND လည်းဒီတိုင်းပဲဟုတ်နော်ဆိုတော့အချက်ပြအုပ်စုဖြစ်ကညာလိုက်တဲ့အခါဘာဆက်ဖြစ်လဲပေါ့အချက်ရမေးကညာလည်းမထူးပါဘူးကညာလည်းအကညာလိုက်ဆိုအပီတွေ့တော့မှာပေါ့ဆက်တစ်ဖြစ်တွေးကြတာရှိတယ်ဆိုတော့ဒီကညာချက်ဟာရိုးရိုးလေးပဲပါတာပြန်ကြမယ်ဆိုရင်နတ်ဆက်ကအနေနဲ့ဒီသုံးဘွယ်နဲ့ဒီသုံးဘွယ်ကို EO ဖြစ်နေမှတ်တ်မှတ်ဘူးပြီးတော့ဒီသုံးဘွယ်ကိုအချက်ပတ်သမားလို့တတ်မှတ်လိုက်ဖြစ်တဲ့အတွက်ဆွေးနွေးစရာအကြောင်းမရှိဘူးဆိုတဲ့အဓိပ္ပာယ် message ပေးလိုက်တာပဲဆိုတော့နတ်ဆက်ကအနေနဲ့လည်းလှုပ်ဆရာရှိရတဲ့အကုန်လှုပ်ခဲ့ပြီးတော့ပါပြီဥပမာဆိုကြပါစို့ရှမ်းမြောက်ဆိုလို့ရှိရင်လည်းရှမ်းမြောက်တစ်ခွင်းလုံးတော်တော်များ ው လေသူဒီစစ်အုပ်ချုပ်ရေးပါဆိုပြီးကြီးညာပြီးတော့ပါပြီ10-20ခုပထမဆုံးစကားရဲကြီးညာတယ်လောက်ကင်မကြခင်ကြဲရစစ်အုပ်ချုပ်ရေးပါဆိုပြီးကြီးညာပြီးတော့ကျညာပြီးတော့တကယ်ပြင်းတော့မလားစော်တော့မလားလှော်တော့မလားနဲ့ပြောရင်ပြောရင်နဲ့လာရှုမျိုးကြီးသာပါသွားပါတယ်နောက်ကမိုးကုတ်ကြီးသာပါသွားပါတယ်ဒုတိယလိုက်လည်းပြီးရောဆိုတော့စစ်အုပ်ချုပ်ရေးကျညာထားပေမဲ့စစ်အုပ်ချုပ်ရေးဆန်ဆန်မကျင့်သုံးနိုင်ခဲ့ဘူးအဲ့တော့နားဆကသူကျညာချက်တွေတော့ထွက်တာတစ်ဆောင်ပြီးတစ်ဆောင်ထွက်တယ်ရှမ်းမြောင်းနဲ့ပတ်တယ်ဒီအေနဲ့ပတ်တယ်လေကျညာချက်တွေတစ်ဆောင်ပြီးတော့ထွက်တယ်ဒါပေမဲ့ထွက်တဲ့ကျညာချက်စာတွေကစာမှာပဲရှိတယ်နံရံမှာပဲကပ်ပြီးဒုတ်ကိုထုတ်လိုက်ပြီးတဲ့နောက်ပြန်လှည့်မကြည့်တော့ဘာလို့မလုပ်နိုင်တော့ဘာမှအဲ့လိုဖြစ်ပြီးတော့နေမြေတွေသာပဲ့သွားတာဆိုတော့အခုလဲဒီအချမ်းဖက်အုပ်စုဖြစ်နေကြီးညာလိုက်တဲ့အတွက်ဒါဆိုရင်ကိုင်းတော့မလားစောတော့မလားလှော်တော့မလားလို့ကျွန်တော်တို့ကတွေးစရာရှိတယ်ကျွန်တော်အမြင်ကတော့ကျွန်တော်လဲတခါသေးဘူးတဲ့အတွက်ပြင်ဖို့နားလဲပါတယ်မမျောလင့်ထားဘူးပြည့်ပြည့်စွာကိုင်းတော့မယ်လို့ကျွန်တော်မျောလင့်မထားဘူးဘာလို့ဆိုတော့ဒီအဖွဲ့ကိုအချမ်းဖက်အဖွဲ့ဖြစ်နေတခါသေးဘူးပြင်ဖို့နားလဲဘယ်တော့မှတခါသူမှားသွားတယ်ဆိုတော့မပြောရတော့ဘူးနော်ကြီးညာခဲ့တာတော်ဆိုပြီးဆိုရလက်ထက်ကလေးอ่ะအဲ့တော့ကလဲပြည့်ပြည့်စွာမကိုင်းခဲ့ဘူးနောက်ဦးမြောင်လိုက်တက်လာတယ်သူလည်းမကင်ဘူးအခုချိန်ထိမကင်တဲ့အတွက်ပေးကြတဲ့ကင်မဲ့ပုံလည်းမပေါ်ဘူးနော်ဘတော့ကင်မလဲမင်းကျွန်တော်လည်းမသိဘူးအဲ့တော့ပေးကြတာတော့ကျင်ညာလိုက်တာတော့ကျင်ညာကျင်ညာလိုက်တာတော့သူအချက်မှတ်သမားဖြစ်နေတတ်မှတ်လိုက်တာပဲရှိပြီလို့မဆွေးနွေးဘူးလို့တမပြောလိုက်တာပဲရှိတာမဆွေးနွေးဘူးလို့ပြောတာအပြတ်ကင်မဲ့လို့ပြောတာမဟုတ်ဘူးလို့အထိပဲပြန်ဖွင့်ရမှာဖြစ်တယ်ဆိုတော့အပြတ်ကင်မဲ့နေဦးတော့ကျွန်တော်တို့မမြင်ရဘူးမဖြစ်နိုင်ဘူးပေါ့မဖြစ်နိုင်ဘူးဒီလိုကျွန်တော်မြင်တယ်အဲ့တော့အပြတ်ကင်မှုဆိုတာလည်းတမတော်အင်အားပြန်စုဖွဲ့အောင်ပြီးပေးနေအောင်စထိုးစစ်ဆင်လို့ဆိုရယ်စဉ်းစားချက်တွေရှိသေးတယ်ဆိုတော့ထိုးစစ်ဆင်ဖို့အတွက်အင်အားစုတိုင်းရှိတယ်ကျွန်တော်တို့တည်ရတဲ့လောက်လာရှိုးပဲကိုထိုးစစ်ဆင်ဖို့ပြင်နေတယ်ဆိုတာလည်းကြားပါတယ်နမ်လမ်ဘက်တွေဘာတွေမှဆိုရင်တို့ပြင်နေပြီလို့ကြားပါတယ်တိုက်ပွဲတွေတော့နေငယ်စဖြစ်နေပြီတဲ့တချို့နေရာတွေမှာလာရှိုးပြန်ယူရမယ်ဆိုရင်စကားမျိုးတွေကြားနေရပါတယ်ဒါပေမဲ့တကယ်ရမှာပဲကျွန်တော်တို့ရတယ်လို့ပြောရအောင်ဘာလို့ဆိုတော့မရသေးပဲနဲ့မဆားဝါခမန်းတွေလည်းကျွန်တော်တို့ပြောစရာအကြောင်းမရှိပါဘူးကျွန်တော်တို့ပြည်သူလူထုကလည်းအဲ့လိုမဆားဝါခမန်းတွေကလင်ကချစ်ပြောတာတွေကိုကျွန်တော်ပြည်သူလူမကြိုက်ဘူးလို့ကျွန်တော်နားလဲကိုယ့်ဘက်အုပ်စုကလင်ပြည်သူလူထုကတော့ကိုယ်ပဲအုပ်စုထောက်ခံသူတွေကတော့ခင်ဗျာကလင်ကချစ်ပြောလဲကြိုက်တာပဲစစ်သားလေးတွေစစ်သားတီတွေမှသူကကြိုက်တာတီတီမတီတီတီမှဟိုလေထဲမှာပဲတီတီကြိုက်တဲ့နေရာမှာတီလောဆယ်သူတို့ Facebook ပေါ်မှာတော့တီနေချင်းနေပြီဒါဒီဟိုအုပ်စုကဒါပေမဲ့ဒီဘက်အုပ်စုကကျတော့အဲ့လိုမဟုတ်တကယ်ရမှာရတာပြောသေးချင်တယ်ဆိုတော့ကျင်းတော့ပေါက်ခဲ့ရီရှောက်ပြောတာသူတို့ပဲအေးလာရှုံမကြပါဘူးလို့អော်တာសူញံပွတ်နေတာပဲနောက်ပြီးဆုံးဝင်းမခိုင်မရတဲ့အခြေအနေမျိုးလို့တော့ဝင်ခါရအောင်နော်အခုမှသူတို့ကပဲတကယ်သူတော်ကောင်းလို့လို့ဟုတ်တယ်ကျွန်တော်တို့အဲ့မရမသိသေးမရသေးတဲ့တော့မပြောနိုင်သေးပါဘူးအဲ့တော့ပြန်ပြီးထိုးစစ်ဆင်ဖို့ကြိုးစားနေရဆိုတော့ကျွန်တော်သိထားသိရပါတယ်ဆိုတော့ဒီလောက်တော့ရှိရပါတော့ဆိုတော့ဒီချက်ဖက်ပြင်ညာလိုက်တဲ့အားဖြင့်ဘာဆက်ဆိုရပြလို့ရလဲဆိုတော့
သူတို့ရဲ့ပိုင်ဆိုင်မှုတွေပြီးမှမှရှိရင်တင်းလို့ရပါတယ်တင်းလို့ရတယ်သူတို့ရဲ့ပိုင်ဆိုင်မှုသူတို့နဲ့ဆက်ဆက်တတိထားဖို့ရှိတယ်နော်သူတို့နဲ့စကားပြောထားတဲ့သူတွေသူတို့နဲ့ချိတ်ဆက်ထားတဲ့သူတွေမှမများအကျန်းဖက်သမားတွေဖြစ်သွားပြီးတော့အကျန်းဖက်သမားအပိတွေဖြစ်ပြီးတော့အကောင်လုံးကဆွဲစီခံနိုင်တယ်အဲ့တော့ဆွဲစီခံနိုင်ဆိုမြတ်အထွေထွေတစ်ခုပေါ်လာပါတယ်ဒါပေမဲ့မပြောလို့မဖြစ်တဲ့တော့မပြောပါဘူးဒါပါတော့ဆိုတော့အကျန်းဖက်သမားနဲ့စကားပြောရင်ဆက်ဆက်ထားရင်အကောင်လုံးကဆွဲစီခံနိုင်တယ်နော်အဲ့လိုပေါ့နော်ဒါပါတော့ဆိုတော့ဟိုနောက်တစ်ခုကနိုင်ငံတကာအတိုင်းပွဲကိုလည်းဒါအချက်ပဲဖွဲ့ဖြစ်တယ်ဆိုတော့ message ပေးလိုက်တယ် document ထုတ်ပေးလိုက်တဲ့အတွက်နိုင်ငံတကာအတိုင်းပွဲကလည်းဒီဖွဲ့စည်းနေပတ်သက်ရင်သူတို့စဉ်းစားရတာပုံများတော့မဟုတ်ဘူး။ကဲဒါကတော့ကျွန်မမြင်ပြီးလို့ဖြစ်ပါတယ်နော်။အဲ့တော့ခါသေးဘူးပြမိုးနားလေသူပြောသလိုပဲပေါ့နော်။လာရှိုးမျိုးပြန်သိမ့်မယ်ဘာညာတကယ်ကဲလုံနေမိမယ်။ဒါမသေးချာသေးပေါ့နော်။အခုသူတို့လာရှိုးသိမ့်မှုမပြောပါနဲ့ပေါ့နော်။သူတို့ဒီပြင်ဦးလေးတို့မန်းလေးတို့ပဲသူတို့တော်တော်ကြီးကာကွယ်ရမယ့်ခြေထည်ဖြစ်ပါတယ်နော်။မနေ့ကပဲ short rate နဲ့ပြစ်ပြရပေါ့နော်။နောက်ထပ်ဘလိုတွေလာအောင်မလဲပေါ့နော်။ဒီတော့ပတ်လည်မှာလဲတော်လိုင်းတစ်ဖွဲ့တည်းနေရာယူထားပြီးသားပေါ့နော်။ပြီးတော့သူတို့ဒီအချမ်းပတ်အဖွဲ့လိုကြီးညာတဲ့ပုံမှာသတိထားဖို့ကတော့သူတို့နဲ့ဆက်သွယ်တဲ့လူတွေပဲသတိထားမှာပေါ့နော်။အခုချိန်မှာဘာလို့ဆိုတော့သူတို့ကညှို့ဆုံနဲ့ညှက်ပတ်နေတာပေါ့နော်။အဲ့တော့ဒီအဖွဲ့စည်းနဲ့ဆက်သွယ်ရှိပြီးမှာပေါ့နော်။သူတို့နေမြေထဲမှာပေါ့နော်။ဒီရန်ကုန်မန်းလေးတို့ဒီစစ်ကောင်စီစိုးမိုးတဲ့နေမြေထဲမှာနေတဲ့လူတွေအတွက်ကတော့အန္တရာယ်ရှိမယ်အနေထားရှိပါတယ်နော်။အဲ့တော့ဒါလေးတွေသတိထားဖို့လိုပါတယ်နော်။ကဲနောက်ထပ်ဇော်ဘုံဟာဘာတွေဟောင်းနေလဲတစ်ချက်ကြည့်ကြည့်ရအောင်။အနှစ်ကဒီတောင်ကန်900နှစ်ကအရှင်တယောက်မှမလိုချင်ဘူးလို့ပြောတယ်။ကဲနော်။မာတော်လိုက်တစ်ဖွဲ့တည်းကြီးညာပြီနော်။တောင်ကန်900နှစ်ကတက်ရင်ကလူတွေကိုတယောက်မှအရှင်မလိုချင်ဘူးဆိုကြီးညာလိုက်တာတော်တော်လေးကိုပောက်ကွဲနေတာပေါ့နော်။အဲ့တော့လုံးဝသတိရှိပါလို့ကျွန်တော်ပြောချင်တယ်နော်။အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်။အဲဘောနောဟိုတေးသေးချာချာလေးပေါ့နော်။ဒါကျွန်တော်ကဒါသတိပေးတာဟိုပြောပြတာနောက်တစ်ခုကတဲခေါ်တဲခေါ်ဆိုတာကကျွန်တော်တို့ကတဲခေါ်ရဲ့ရွာကဘဲဘဲအချမ်းအားလုံးကနိုင်ရဲ့အချမ်းကအားလုံးကကလီးယားဖြစ်တယ်တမ်းမတော်တဲ့တမ်းမတော်အားလုံးကိုအဲသိမ့်ပိုက်ထားပြီးပြီအားလုံးရှင်းလင်းသွားပြီးပြီတမ်းမတော်ကလည်းနောက်အခုနောင်ချိုကနေပြီးတော့တပြက်ကြီးလဲသလိုဟိုလောက်ကန်ကြီးထိုးစစ်ဆင်မဲ့သဘောမှရှိနေပြီပေါ့နော်ဒါပြောပြထားတာသဘောမှရှိနေပြီနောင်ချိုကနောင်ချိုကနေအရင်စပြီးတော့ထိုးစစ်ဆင်နေပြီအဲညာဘက်အချမ်းမှာတော့ဒီကောင်လေးရဲ့လက်နက်စတိုရီပါတယ်ရှိတယ်အဲ့တော့ဖိုက်တာနဲ့ပြစ်တယ်ဖိုက်တာနဲ့ပြစ်တော့လက်နက်တူလောင်ယုံနေဘုံတွေအကုန်လုံးပေါက်ကွဲတယ်နော်ပေါက်ွဲတယ်ဒီကကြောင်တို့ကကျွန်တော်တို့ဘက်မှာလည်းရှိတယ်နော်အဲ့ဒါကကျွန်တော်ကဒါတောင်ခမ်းဘက်ကပြောတာပေါ့နော်အခုကျွန်တော်ပြောချင်တာနောက်တစ်ခုကတပိတ်ချင်းနော်တပိတ်ချင်းချောင်းကြီးရွာမှာတဲ့နော်တပုံအားပေးအကြီးသားအမာခံတွေဖြစ်တဲ့နော်ချောင်းကြီးအမတ်တွေရက်ွက်ကနေအထုတင်းရောင်းစားတာတွေနော်အဲ့နန်းတွင်းထဲမှာရှိနေတယ်နော်သိမပြောချင်ဘူးနော်ပြည်သည်နော်နောက်တစ်ခုကမြင်းကျန်ကိုဘုံကများခုဇော်ဘွေးကတော့တစ်ချက်ပြောလိုက်တယ်ပေါ့နော်နန်းတွင်းထဲမှာတရင်ရောက်စားတယ်ရှိတယ်အခုနကျုံမင်းဘီလိုထဲမှာဆိုကျုံမင်းပြောတယ်လीနော်လူဘယ်နှစ်ယောက်ကြာသွားလဲဘာညာဒုံဒီ short ride တော့ပြောနိုင်လားသူကလည်းမေးတော့နော်အဲ့တော့တေးကြရနော်ဒီ short ride တော့ပြပြရနေဒီဖေးတိတဲ့တရင်ပြမှာပဲလीနော်အားရမြင်းညာဆက်ဆက်ကြော်ပတော်တရင်ပို့ပေးမယ်လာမလာပါကစစ်တိုင်းမူကြီးတန်သူတရင်ပို့ပေးပါ31ရက်8လ2024နေ့ကကြော်ပတော်မြို့နဲ့လက်ပံပြာရွာနာဖြစ်စဉ်ဒူရဲမှုတစ်ဒူရဲအုပ်သူရဲ့အုတ်တိရဲတကြက်တိပေါင်းသုံးချဆုံးခဲ့တဲ့မြင်းကြံမျိုးမှညိုကြီးအောင်ဆိုသူဤတာဖိုးသောခေါင်းဆောင်သော PDF အဖွဲ့မှတိုက်ခိုက်ခဲ့ခြင်းဖြစ်တဲ့ဦးညိုကြီးအောင်ဆိုသူမှကြော်ပတော်မျိုးနဲ့အတာချေးဝါသားမြင်းကြံမျိုးအမှန်နဲ့ရက်ကွက်နေပြီချစ်တွင်နေတိုင်းပြီး NND လက်ထက်ကစီယုံရည်မှုဦးမြင့်လွင်ဖြစ်သည်တဲ့စီအဲ့လူကအသက်60ခန်းလောက်ရှိပြီပေါ့နော်အဲ့ဒီလိုမျိုးလူတွေကိုကျွန်တော်တို့ကအကုန်လုံးဖြေရှင်းရမှာနော်အခုတော့ကျွန်တော်အေကာ1000ကိုဘာလို့ဒီကောင်လေးမဲနေလဲဆိုတာကျွန်တော်သတင်းတင်ဆက်တာကိုနားထောင်နေတဲ့တပ်မတော်အတိုင်းဝန်သိလိမ့်မယ်အဲ့တော့တောင်ခန်းအနေနဲ့လုံးဝမပေါ့ပါနဲ့ရန်သူကအင်အားကြီးနေကြအောင်ဆောင်တာအင်အားကြဆုံးနေတာပဲဖြစ်ဖြစ်မိုးကုတ်မှာတက်ရွာကို50အယောက်600ကောက်ပြီးတော့မှတက်လာတာမိုးကုတ်ကသတင်းလမ်းပေးတာနော်ကျွန်တော်မိုးကုတ်ကိုပြောလိုက်ခင်ဗျားတို့စစ်သားတွေတော့အိမ်ထဲခေါ်ပြီးဓာတ်နဲ့ခုတ်တာလို့တပြေပန်းနဲ့ကျူတော့သေးကြလို့ဖြစ်ကြလို့အတာဘုံကျော်ဆိုတဲ့ကောင်နော်ပါပါဘုဂျုတ်ကွနာဘုံမှုဂျုတ်ကွနာသောက်ထောင်းသားတွေကောက်လို့ပဲဆန်းကုန်ကြီးတွေအောင်းသားတွေအဲ့ဒီတရားခံတွေအကြမ်းဖက်လက်နက်ကင်ကောင်းကျန်းသူတပုံကိုအဘကာကျော်ကြီးဦးမင်းအောင်လည်းအမြန်ဆုံးအပြည့်ရှင်းမှာအဘအခုတောင်ကြီးရွှေဘုံကွန်းမှာရောက်နေရဆိုတာလည်းကျွန်တော်တို့သိတယ်เนาะကဲဒါဆိုဝင်းရဲ့ပြီလို့ဖြစ်ပါတယ်เนาะအဘတောင်ကြီးရောက်နေတယ်လို့သူကတော့ပြောတယ်ပေါ့เนาะအဲ့တော့ဒီတောင်ခန့်900နှစ်တက်ရင်ရပါเนาะအရှင်မထားဘူးဆိုရင်မတော်လိုက်တစ်ဖွဲ့ကြီးညာထားတယ်ထင်ပါတယ်เนาะတော်တော်လေးပောက်ကွင်းတယ်တွေ့ရပါတယ်ဟုတ်ပြီနောက်ထပ်ပါတော့ဒီ short ride ကိစ္စနဲ့ပတ်သက်ပြီးတော့ပဲမှာပေါက်ကရောကဘာတွေပေါက်ခွင်းလဲတကယ်ကြည့်ရအောင်သူရဲ့မန်းလေးမြို့ကြီးပေါ့နော်သူ9000ဇားနေတဲ့ဆန္ဒပြခဲ့တဲ့မန်းလေးမြို့ပေါ့နော်တဲ့နေပဲအကြောင်းကြည့်ရတယ်အကြောင်းကြည့်ပြန်သွားတယ်နော်နန်းတွင် short ride လုံးနဲ့လန့်ပြစ်တယ်
လက်ခွန်းနဲ့ဟိုကြားတယ်မကွဲဘူးနော်ဒါဥစဉ်တော့ဒါကြဲပြန်ပြန်ပြောဒါပဲနဲ့ရှော့ရဲတော့ဖြစ်တယ်လက်ခွန်းနဲ့ဟိုကြားပြီးမကွဲဘူးတဲ့ရှော့ရဲတော့မကွဲဘူးတဲ့အဲ့ခစ်တဲ့တို့မေစီမာတို့အာရဖီတို့ဘီဘီဇေတို့ကဒီကနေ့ရှော့တိုက်လုံးနဲ့ပြလိုက်တဲ့အခါမှာတဲ့နန်ဒဝင်းနဲ့ဟိုကြားလို့တဲ့ဒီအရာရှိစစ်တဲ့18ဦးဆိုလား19ဦးဆိုလားချိကြိုက်ထန်ရတယ်တဲ့တည်ရတဲ့ဒီကနေ့ပြလိုက်တဲ့ရှော့တိုက်လုံးเนี่ยနန်ဒဝင်းနဲ့ဟိုတလုံးမှမကြောက်ဘူးနန်းနွေးနဲ့တလုံးမကဲတော့နန်းနွေးနဲ့တလုံးမမကြောက်ရယ်နော်ပြောင်းပြောင်းဘလောက်တိပြောင်းလင်းလဲဆိုတာမကြောက်ဘူးဆိုတာလေသူတို့တွေအတီးဆုံးဖြစ်မှာပါသူတို့တွေကဗီဒီယိုဖိုင်နဲ့တော့ကွာဒါနန်းနွေးနဲ့ရွှေတိုက်တုံးပြလိုက်တဲ့အရာကိုဓာတ်ပုံနဲ့ကြာကြာနာနာဒါရိုက်ထားတာလေဗီဒီယိုဖိုင်နဲ့သူတို့တွေရဲ့ရိုက်ပြပြတဲ့အရာတွေတင်ထားတာကိုလည်းအမျိုးများအလုံးဒါတွေ့ရလိုက်မှထင်ပါလေဗျာနော်အဲ့တော့မန်းနွေးတို့မန်းနွေးတာများအားလုံးအနေနဲ့ဒီချိန်မှမစည်းလုံးမှုဒီချိန်မှမညွညွဘူးဒီချိန်မှဒီအကြမ်းဖက်ကိုမတွန်းလှန်ဘူးဆိုခင်ဗျားတို့ပဲချိန်တွန်းလှန်ပါလေလာရှိုးလို့ပဲပြစ်ပြီးမှပြေးမှာလားလာရှုံးဆိုယူပြစ်ပြီးမှခင်ဗျားတို့ရန်ကုန်ပြေးမှလာနေပြည်တော်ပြေးမှလာဘယ်ဦးပြေးမှလာအဲ့လိုကခင်ဗျားတို့အိမ်နေစည်းစိမ်နေဥတီချက်ကတော့ဗျာကျွတ်တို့ကကျွတ်တို့ပြောခဲ့တဲ့စကားရှိတယ်ဟုတ်လားဒီတရုတ်တွေရဲ့ဟိုဘာလို့ယူနန်တွေရဲ့တရုတ်တွေယူနန်တွေဟုတ်ပြီတရုတ်တွေရနေမှတတ်မှတ်ချက်တစ်ခုချလိုက်တယ်ဒီ DNA နဲ့အမိန်ပြရတဲ့ခါမှာတို့ကတော့တရုတ်နဲ့ဥစဉ်တို့အမယ်ပွဲတည်တာလားဥစဉ်တို့ကရှော့လိုက်တော့တလုံးကြရင်ဘာလို့မှညာလို့မှဥစဉ်တို့ပြောခဲ့တယ်ဒါမှလည်းတရုတ်ကသူ့ပေါ်ပေါ်ထည်ထည်သူ့ရဲ့ဟောပြောလာတယ်ဒီအကျမ်းပဲဒီကဘောတော့ရှော့လိုက်တော့တလုံးကြတယ်ဆိုရင်ဒီအကျမ်းပဲဖွဲ့စည်းဘာလို့မညာလို့မလဲဘောသူတို့ကိုယ်တိုင်ပြောခဲ့တာဘောနော်တကယ်ကြတော့သူတို့မဟုတ်ရဲဘာမှလို့လို့လည်းမရအောင်လေနော်ရှော့လိုက်တော့ကြီးနဲ့ပြစ်ချလိုက်တယ်ဟုတ်ပြီဟွတခုရှော့လိုက်ရုံနဲ့ပြတော့ခင်ဗျားတို့ပြည်သူတွေခံလိုက်ရရင်နော်ဦးစင်းတို့ဒီရက်ထဲမှာထူးခြားမယ်လို့တော့ထင်တာပဲဘာဖြစ်လို့လဲတမရောကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မကြီးမင်းအောင်လိုက်နဲ့ဒီနတ်သားကအစိုးရဒီဒီဒီအနေရောမလောင်လေဘယ်တော့မှအကျမ်းဖက်လို့မကြင်ညာခဲ့ဘူးအဲ့ခုမြောင်တုံးကောင်အကျန်းဖက်ဆိုပြီးမှကြီးညာခဲ့တယ်အဲ့တော့အကျန်းဖက်လို့အဲ့ဒါရှောက်ပြောရအောင်နော်အကျန်းဖက်လို့ကြီးညာတယ်ကြီးညာပြီးသားပါနော်အဲ့တော့အကျန်းဖက်ကနေအကျန်းဖက်မဟုတ်တော့ပါဘူးဆိုတော့သူတို့ပဲစာပြန်ထုတ်ထားတာအဲ့ဒီကနေတခါနောက်ထပ်တခါအကျန်းဖက်ဆိုပြီးပြန်ကြီးညာနော်ဒီဘွဲ့တို့ပေါ့ကရုံးဘာမှမသိဘူးနေပြောနေကြီးညာခဲ့ပြီဆိုလို့ရှိရင်အဲ့အကျန်းဖက်ကိုဘာလို့မှလဲဖြိုခွင်းကိုပဲရှိရတယ်အကျန်းဖက်တီးဒါတနိုင်ကလုံးတီးအောင်အကျန်းဖက်ဆိုပြီးမှတရားဝင်ကြီးညာခဲ့ရင်အကျန်းဖက်သူကိုနိုင်ငံနိုင်ငံကအကျန်းဖက်နှိမ်နှင်းပိုင်ခွင့်ရှိတယ်နိုင်ငံနိုင်ငံကအကျန်းဖက်ကိုနှိမ်လို့ဘယ်သူမှကန့်ကွက်လို့ဘယ်သူမှဝန်ဆွဲလို့မရဘူးဘာလို့လဲလက်နက်ကင်တွေကိုဦးစင်းတို့ကတတ်မတော်ကတိုက်ခိုက်မှာမဟုတ်တော့အကျန်းဖက်တွေကိုနှိမ်နှင်းကဲနော်နေသူတို့ရဲ့မီဒီယာဂူရူကြီးမှကြုံမမြပြောသွားတယ်နော်ပြန်တော့တိုက်ခိုက်နိုင်မှာမဟုတ်ဘူးတဲ့မထင်ဘူးတဲ့တခါတေဘူးလို့ပြင်ဖို့နားလေလို့သူကတော့စကားမကြုံရဲဘူးမှာပေါ့ကူကစကားကြီးကြုံပြီးရှောက်ပြောနေတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ရခိုင်သတင်းလေးတစ်ချက်ကြည့်ကြအောင်နော်ရခိုင်မှာဒီရခိုင်စစ်သား5-4ယောက်ကိုပေါ့နော်ဒီဘင်္ဂလားဒေ့ရှ်ဘက်ထက်ကဒီအချမ်းဖက်သဘုံတွေကဘယ်လိုပြစ်တက်သွားလဲဆိုတာကိုပြောပြထားတဲ့ profile လေးပေါ့နော်ဒီဆက်ရခိုင်ပြည်ဖက်အချမ်းမှာပုံမှန်ကင်းလေနေတဲ့အာရခတက်တော် AA တပ်ဖွဲ့တစ်ခုကိုဘင်္ဂလားဒေ့ရှ်နိုင်ငံကနေမြေဆက်ဖြစ်တော်ဝင်ရောက်လာတဲ့ RS လိုလက်နက်ကိုင်အချမ်းဖက်အဖွဲ့က6မြောက်ပြစ်ခတ်ခဲ့တဲ့အတွေ့ AA တပ်ဖွဲ့ဝင်4ယောက်ကြာဆုံးပြီး1ယောက်ဒဏ်ရာရရှိခဲ့ပါတယ်ဒီစစ်စင်နဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကိုအကြောင်းကြားထားတယ်လို့အာရခတက်တော်ပြောခွင့်ရသူဦးခိုင်သူခါကနိုရင်းစရာသတင်းဌာနကိုပြောပါရယ်နောက်ထပ်ရှောင်းမြောင်ပြစ်ခတ်မှုတွေဆက်လုပ်လာရင်လိုအပ်သလိုပြည့်ပြတ်သားသားတုံ့ပြန်သွားမယ်လို့လည်းသူကဆက်လက်ပြောဆိုပါရယ်2024ခုနှစ်စင်မာလာတရနေ့မနက်6:50မိနစ်မှာအာရခတက်တော် AA ကရေးပေါ်9ယောက်ဟာဘင်္ဂလားဒေ့ရှ်နေဆက်ရခိုင်ပြည်ဖက်အချမ်းဒီဇယ်မီတခြားမှာပုံမှန်ကင်းလေးမှုကိုပြုလုပ်နေတဲ့အချိန်မှာပြစ်ခတ်ခံရတာဖြစ်တယ်လို့သိရပါတယ်။ဒီဇယ်မင်းပေါ်က BP15 နဲ့ BP16 အကြားတောက်ရှောင်းချောင်းဝစခန်းအနားတရားထိတ်ကိုအရောက်မှာအင်အား30လောက်ရှိတဲ့ RSO အစံဖက်အဖွဲ့တွေကရှောင်းမြောင်ပြစ်ခတ်ခဲ့တာလို့ဆိုပါတယ်။အဲ့ဒီရှောင်းမြောင်ပြစ်ခတ်မှုအတွင်းအေးတပ်ဖွဲ့ဝင်4ယောက်ကြာဆုံးက1ယောက်တင်အားရရှိခဲ့ပြီးအစံဖက်အဖွဲ့ဟာလက်နက်လေးလက်ကိုယူဆောင်ပြီးဘင်္ဂလားဒေ့ရှ်ဘက်ကိုစက်လီတုံးကြီးနဲ့ထွက်ပြေးလို့မြောက်သွားခဲ့တယ်လို့ဥက္ကဋ္ဌသူခါကအတည်ပြုပြောဆိုပါရယ်။ကဲနောက်ဆုံးသတင်းတစ်ပုဒ်နဲ့ပေါ့နော်။ဒီချောရိုက်တုံးနေပြစ်တဲ့ခါမှာပေါ့နော်။နှစ်ပွဲတွေဂရော့ပွဲတွေပြီးပြစ်ခဲ့တယ်ဆိုရင်အကြောင်းလေးရယ်တခြားကြောင်းတွေပြောထားတယ်ရဲဝတ်ရှမ်းလေးပြီးတစ်ချက်ကြည့်အောင်နော်။ဗျာဟုတ်ပြီ။အမီပေးကင်မို့တက်ပွဲကြီးကိုလည်းကြည့်ကြည့်အောင်ဗျာ။အရှိန်မှာတော့ဂရော့ပွဲပေးပြီးတော့မှတီးလိုက်တယ်။တကယ်နက်တွေကလည်းမတယ်နော်။နဲ့တင်မကြက်ကလည်း9လောက်ရှိတယ်เนาะကျွန်တော်ရမြင်ပါတယ်ဘာဖြစ်လို့လဲဆိုတာဓမ္မဘက်မှာရက်တီနေတဲ့ပြည်သူတွေနဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကို
နှကောင်းနှမြတ်အကုန်လုံးကจิตတာကလည်းမဆန်းဘူးလေဗျဒါကြောင့်ပြစ်လိုက်တဲ့ short tight ဒုံးကြီးအတန်ကိုလည်းနားထောင်ကြည့်လိုက်ဦးရောက်သားတဲ့ပေါက်ပွဲမှုတွေအတန်ကိုလည်းနားထောင်ကြည့်လိုက်ဦးဆိုတော့အမိပါတယ်ဟုတ်ပြီအမိပေးကင်မတက်ပွဲ TNLA MNTA အရခတ်တော် AA ဆိုတော့ဒီညီနောင်မမိတ်သုံးပွဲကိုအကြမ်းဖက်နေတဲ့အကြမ်းဖက်အဖွဲ့ကကျွန်တော်တို့တော်လန်သောတပ်ဖွဲ့ဝင်တွေကိုအကြမ်းဖက်အဖွဲ့လို့အမိပေးလိုက်ပါဆိုတော့သူတို့ကလည်းအမိပေးပြီးတာနဲ့အဲ့လိုပဲကင်မိုတက်ခံဒီကင်မိုတက်ပွဲကိုလည်းပဲကျွန်တော်တို့ညီတော်မမိတ်သုံးပွဲကခြေထဲယုံပြီးတော့ခြေထဲဝုန်းနေတာကျွန်တော်ယူပါတယ်တကယ်တော့သူတို့ကနာမည်တက်ပေးတာသူတို့နောက်ကျတယ်နော်ဘာလို့ဆိုတော့တော်လိုက်တပ်ဖွဲ့တွေကအကြမ်းဖက်စစ်ကောင်စီဆိုပြီးတော့အကြမ်းဖက်အဖွဲ့အစည်းဖြစ်ကင်မိုတက်ပေးတယ်ကြာလာပြီနော်လက်ရှိ MNTA ထိန်းချုပ်ထားတဲ့လာရှိုပြီးတော့အဲ့ဒီဒေတာပဝင်းကျင်မှာရှိတယ်ကျွန်တော်တို့ဒါအကြမ်းဖက်စစ်တပ်ရဲ့အငိမ့်စားအိမ်တွေပြီးတော့စစ်မှုထမ်းနေတဲ့သူတွေပြီးတော့ CDN တွေရဲ့အိမ်တွေမှာဘာတွေဖြစ်နေလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာအဲ့ဒီမှာအငိမ့်စားအိမ်တွေလက်ရှိတာဝန်ထမ်းဆောင်နေတဲ့အိမ်တွေမှာဆိုရင်အကြမ်းဖက်စစ်ခွေးတွေရဲ့ဒါသူတွေဓပ်ပုံတွေတခန်းတနာဓပ်ပုံရိုက်ပြီးတော့မှတ်တမ်းတွေတင်ပြီးတော့နိုင်ငံမှာချိတ်ဆွဲထားတာကိုကျွန်တော်မြင်ပါတယ်မျိုးလုံးထဲမှာမြင်အောင်မထင်နေဗျဟုတ်ပြီအဲ့ဒီအိမ်တိုင်းမှာအကြမ်းဖက်ဖက်စစ်ခွေးရဲ့ဓက်ပုံချိတ်ဆွဲထားတယ်။ငါကတော့ဘုံမူငါကတော့ဘူကြီးငါကတော့ဘသူပါ။အဲ့လိုမတန်းရှိလို့ကတော့အဲ့ဒီအိမ်ကိုချိတ်ပိတ်အဲ့ဒီအိမ်နဲ့သက်ဆိုင်သူအကုန်လုံးကိုဖမ်းအမိဝေးကင်မုန်းတက်ပွဲတန်တရာဘက်လေနော်အလုံးဦးတော့ကျွန်တော်ရမြည်ပါတယ်ဆိုတော့ကျွန်တော်တို့ဝတ်ပြန်လည်နေပြီငါတို့လည်းရောက်ပြီလို့ကျွန်တော်ပြောနေတာကျွန်တော်ပြည်သူအားလုံးကလည်းသိတယ်ဆိုတော့အချိန်ကတော့တခန်းတနာကြီးတော့ဗျာအိမ်ထဲကိုဝင်လာမယ်ဧည့်သည်လာမယ်ဆိုနေငါသားကတော့ဘသူပါငါသမီးကတော့ဘသူပါငါတို့အဖေကတော့ဘသူပါဆိုပြီးတော့ဒါအကြမ်းဖက်စစ်ရဲ့အောက်မှာရှိနေတဲ့ခွေးကြီးကြီးတွေကဟိုအောက်ခွေးတေးလေးတွေအထိအိမ်တွေအကုန်လုံးကိုချိတ်ပိတ်ပြီးတော့သူတို့နဲ့ပတ်သက်တဲ့သူတွေအကုန်လုံးကိုဖမ်းဆီးစစ်ဆေးမှုတွေလုပ်နေပါအမီဘေးကင်မိုတက်ပွဲနဲ့ဆက်ဆက်ပြီးတော့ကျွန်တော်တင်ပြနေခြင်းဖြစ်တယ်ဗျာဒါအပြင်ကျွန်တော်တို့ TNLA ကျွန်တော်တို့ဒါတောင်းတက်ပွဲဝင်တွေကလည်းတရုတ်ရဲ့ကန့်ကွက်မှုတွေတို့ပဲပြောမလားတရုတ်ရဲ့ထုတ်ပြန်ကြေညာချက်အပြီးဇက်တိုက်ကြီးကြီးနေတာယနေ့အချိန်ထိပဲဗျာကဲနော်ဒါကတော့ရဲဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်ညီတော်သုံးဖွဲ့ကိုတို့အကြမ်းဖက်လို့ကြေညာပြီးမှတပတ်ကလည်းစော်တာရဲဆက်ကိုတွေ့နေကြရပါတော့အဲ့တော့နောက်ထပ်ပွဲကြီးပွဲကောက်နေလာဖို့တွေတော်တော်များများရှိနေပါရဲ့နော်အဲ့တော့ပြင်းဦးလင်းနဲ့မန်းလေးကတော့တေးသေးချာချာကြီးကိုနီးကပ်နေပါပြီနော်အဲ့တော့အာပြင်းဦးလင်းကိုအရင်ဆုံးသွားနိုင်တယ်လို့တော့အားလုံးကတော့ခန့်မှန်းထားတယ်ပေါ့နော်အဲ့ဘာပဲပြောမနေ့ကတော့ရှော့လိုက်တုန်းနဲ့မန်းလေးကိုပြစ်ခတ်ခံရတယ်ပေါ့နော်အဲ့တော့ဘာပဲပြောစစ်မီးကတော့ပို့ပြီးတော့ကြီးရပြင်းအနေထားမှာရှိလာပါပြီနော်အားလုံးကလည်းခန့်မှန်းထားတယ်ဒီ10လပိုင်း17လပိုင်းပေါ့နော်10လပိုင်းလောက်အော်တိုဘာလောက်ဆိုရင်ဒီမြန်မာပြည်မှာရှိတဲ့ဒီတော်လိုင်းရေးစီရေးရှိနေအားလုံးအမြင့်ဆုံးအခြေအနေမှာရောက်နိုင်မယ်လို့လည်းအားလုံးခံမှန်းထားတာဖြစ်တဲ့အတွက်ပေါ့နော်။ဒါကြောင့်ကျွန်တော် channel မှာရှိတဲ့ပြည်သူတွေအားလုံးကလည်းပေါ့နော်အသွာလာလေးစင်ကျင်ပြီးမှပေါ့နော်။ဒီရပိုင်းတွေမှာသတိထားဖို့လိုပါတယ်ဆိုတော့အကြံပြုရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးခြင်းနဲ့ကျေးဇူးတင်ပါစေခင်ဗျာ။